technically 10 AM show ye second season ma pa me bor no tu a season to ko na la ja me so ro tu a august la le law ma sa hlwin me da ba me aku di hlwin me a season to tu a reality show lo myo le so ro u ma aku so yin di ni so da tak to ye ku ga ma da ye ku da tin ni de bo ko ko na ye mu ku da phu le ye mu ku da do da ye ku challenge a la le atwa ko aku ha insert de yai tha da bo pi lo ko a di ma twa pi lo di live on air lo de a kha ma di insert le de bian the ma bo a lo myo so ro channel ke ya ni la pi lo kan lan tha ro ကိုလေဟိုတကယ်တမ်းလောက်ရမှာလဲ reality show ဟိုအဲ့လိုမျိုးဆိုတော့ကို့အတွက်လဲဟိုတဘာဝကြတယ်ဆိုတော့ဒီဟာလေးကိုအစမ်းလုံးကြည့်တာပေါ့နော်ပြီးတော့လဲ channel ကလူတွေနဲ့လဲခင်နေဆိုတော့အပျော်ပိုပျော်လဲပျော်ရတာပေါ့နော်ဟုတ်ဟုတ်တယ်တင်းလာတော့ကြမှာအမ main host အနေနဲ့ပါမယ်ဒါပေမဲ့ဒီဒီမှာရှိတဲ့ presenter လေးတွေလည်းပါအောင်မယ်အဓိကတော့လေ daily lifestyle ပေါ့နော်ဒီအမျိုးသမီးအမျိုးသားခလေးတငယ်အဲပြီးတော့အားကစားကြောင်းလေးတွေပါမယ်အဲ easy joke ခုံတာပါမယ်အဲ့တော့ဘာပြောဒီ kit အတွက်ပေါ့နော်ခလေးတွေအတွက်ပြန်ပြီးတော့အစ်စ်ခလေးတွေပြန်ဖြစ်တာကိုငငယ်တော့ဟာလေးတွေပါလာတဲ့ဟာလေးတွေနဲ့အခု easy joke ဆိုလို့ရှင်ဒီ2000နောက်ပိုင်းခလေးတွေကတိတ်မသိတော့ဘူးလေအဲ့ဒါလေးတွေကိုမြမကစားနီးလေးတွေလည်းဒီလိုမျိုးလေးတွေရှိပါတယ်ဆိုတာလေးတွေကိုပြတာပေါ့နော်ဟုတ်အရင်ခေတ္တကအင်တာနက်မရှိတဲ့ဘဝလေးကိုတစ်ခါသေးပြန်လွမ်းတယ်။အင်တာနက်မရှိဟန်ဖုန်းမရှိတော့ဘူးဆိုလို့ရှိရင်ဟဲ့နင့်ကိုလာမယ့်အပတ်စနေနေ့မှာငါတို့ညနေ၄နာရီမှာစုံမယ်ဆိုရင်နောက်တစ်ခေါက်ထပ်ချင်းစရာမလို့၄နာရီဆို၄နာရီဆိုကွာခနဲ့ရောက်လာ။ဒီနေ့ဒီအင်တာဗျူးအတွက်တောင်မှချင်းရတာ၆ခေါက်လောက်ချင်းလိုက်ရတယ်။ဖုန်းရှိရသားနဲ့တောင်မှအဲ့လိုမျိုးလေးတွေပေါ့နော်။ဟိုကောင်းလာတာလေးတွေလည်းရှိသလိုပြန်ပြီးတော့ဆုပ်ယုပ်သွားတာလေးလည်းရှိတာပေါ့။ဒါပေမဲ့အဲ့ဒီနှစ်ခုမှာ analog ကို analog kit ကို digital kit ကိုနှစ်ခုစလုံးကြားထဲမှာကြီးလာရတဲ့လူဆိုတော့ဟိုဘက်ကကောင်းတာလေးတွေဒီဘက်ကကောင်းတာလေးတွေရောနှစ်ခုစလုံးခွဲယူရတာပေါ့နော်ဟုတ်ဟုတ်တယ်တကယ်ကိုခလေးပြီးသားခဲ့တယ်ဟို15နှစ်လောက်အထိလေဟိုကိုကိုကိုခလေးပဲအဲ့လိုအကျိုးတွေခုံတော့အဲ့လိုကစားတော့တကယ်ပျော်ပျော်ပျော်ပါပါနဲ့နေတော့16နှစ်လောက်မှာတော့နည်းနည်း easy clearly ဖြစ်လာတာပေါ့နော်အဲ့တော့15နှစ်အထိဆိုတော့ဒီဒီခုခင်မှာ15နှစ်ဆိုလဲခလေးတွေကသူတို့ကိုသူတို့အသက်ကြီးလာပါပြီအော်နေတော့ကိုရီးယားဘယ်နာသွားနေမလဲပေါ့နော်အဲ့လိုမျိုးဆိုတော့တကယ်ကိုဟိုဖြူဖြူစင်စင်နဲ့ဟိုကြည့်ပြင်းခဲ့တယ်မှားတဲ့အမှားလေးတွေဆိုရလဲအသက်အရွယ်လိုက်ဟို9နှစ်မှာ9နှစ်မှားတဲ့အမှားမျိုး10နှစ်မှာ10နှစ်မှားတတ်တဲ့အမှားမျိုးလေးတွေနဲ့ဖြူစင်စွာနဲ့အဲကြည့်ပြင်းခဲ့ရတဲ့ကိုယ့်ငယ်ဘဝလေးကိုအဲဟိုပြန်တွေးလိုက်လို့ရှင်ကျေနပ်ရပါတယ်ဟုတ်ဥပမာဆိုရင်ဒီခေတ်ကြီးကလေ lifestyle inflation ပေါ့နော်ဒီလူနေမှုဘဝရဲ့ငွေကြေးဖောင်းပွားမှုတွေအများများတယ်ဥပမာအရင်တော့ဆိုရင် Sony Walkman ဆိုမသိဘူးလေသူ Walkman နဲ့ပါလာရင်ငကြက်နဲ့ပဲနားထောင်လိုက်ရုံပဲအခုကြလို့ရှင်ဟိုက Beats တွေ AirPod တွေ AirPod တောင်မှ AirPod Pro တွေဟိုဟာတွေဒီဟာတွေအများကြီးတွေဖြစ်လာပြီးဟိုနိုင်တောင်မှရိုးရိုးနိုင်မဟုတ်ဘူးနှလုံးကုန်စားပါရတယ်ဟိုကပါတယ်လား lifestyle inflation ဆိုတာလေးတော့နည်းနည်းလေးတော့ဖြစ်လာတာပေါ့နော်အရင်တော့ဆိုငကြက်ဆိုငကြက်ပဲဘာမှမသိဘူးအရင်တော့ငကြက်ဆိုရင်နင်ဘာတစိမ့်ငကြက်နားထောင်လဲဘယ်သူမှမမေးဘူးအခုကငကြက်ဆိုလို့ရှင်ဘာတစိမ့်လဲအဖုန်းဆိုရင်ဘာတစိမ့်လဲအင်ကြီးဆိုရင်ဘာတစိမ့်လဲဆိုတော့အဲဒီလိုမျိုးအပေါ်ရန်ဒီပစ္စည်းတတ်မှတ်မှုလေးတွေတော့နည်းနည်းတော့များလာတာပေါ့နော်ဒီပစ္စည်းတတ်မှတ်မှုတွေကနေမှတစ်ဆက်ဒီပစ္စည်းတွေရှိမှငါ့ကိုလူတွေကကြိုက်မှလားဒီပစ္စည်းတွေရှိမှငါ့ကိုလူတွေကအထင်ကြီးမှလားဆိုတော့ဒီလိုမျိုးအတွေးလေးတွေလည်းဝင်လာကြတာကိုမြင်ပါတယ်ဒါကတော့တယောက်တစ်မျိုးစီပေါ့လေသူကြိုက်တာလဲသူကိုကြိုက်တာလဲကိုပေါ့အဲ့တော့ဒါပေမဲ့ဒီလိုမျိုးပစ္စည်းတွေနောက်လာရင်လည်းကိုယ့်ရဲ့တကယ်အသွင်ပြင်ရုပ်တံလေးမပြောင်းသွားဖို့ဒီဟာတွေကကို့အတွက်အပြော့သဘောအနေနဲ့ပဲဖြစ်တဲ့နဲ့ဆန္ဒရည်နဲ့တိတ်ခါရည်နဲ့မလဲဖို့